ပြည်သူများတို့မင်္ဂလာပါကျွန်တော်တို့ရဲ့ Selly News Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ Live မှာမှာကြည့်ထားနေတဲ့ဒီမရဲ့တက်ပုံနဲ့ပတ်သက်လို့နှမချင်းမဆာမနာနဲ့ဝေဖန်ပြောဆိုနေတဲ့သူတွေကိုစကားတစ်ခုနဲ့ပြန်လည်တုံ့ပြန်ပြောဆိုလိုက်တဲ့တူဆောင် Sanity Moment အကြောင်းလေးကိုတင်ဆက်ပေးခြင်းပါတယ်ဗျပြည်သူတွေနဲ့ရင်းနှီးပီးသားဖြစ်မယ်မင်းသမီး Sanity Moment ကတော့မြန်မာစကားတွေမှာပါဝင်တူဆောင်ရင်ပြည်သူများစွာသိရှိလာသူပါဒီမရဲ့ကြာရဆက်ရုပ်တွေမှာပြပြမြင်တူဆောင်နိုင်မှုတွေကြောင့်ပြည်သူအပြည့်မှုကိုတခဲနဲ့ရရှိထားပါလိမ့်တယ်နောက်ပိုင်းမှာတော့ Sanity Moment ကတူဆောင်လုပ်တွေကိုရန်ထားထားပြီးတော့ကြော်ညာမင်းသမီးတဦးနေနဲ့သာဆက်လက်ရည်တည်နေကြတာပါယခုတလုံးမှာလည်းသူမကတော့သူမရဲ့နေ့စဉ်လောက်ကနေတဲ့အရာတွေနဲ့ပတ်သက်လို့ပြည်သက်တွေနဲ့အဆက်အသွယ်မပြည့်ရလျောင်းသူမရဲ့လူမှုကွန်ရက်အကောင့်မှာမကြာခဏတင်ပေးလို့ရှိတယ်လို့ယခုတစ်ခါမှလည်းသူမရဲ့အားကစားဝတ်စုံလေးနဲ့တပ်ပုံတွေကိုတင်ခဲ့တဲ့အချိန်မှာတော့ပြည်သက်တွေရဲ့ဝေဖန်မှုများစွာရရှိခဲ့တာပါထို့ကြောင့်အနေနဲ့ပတ်သက်လို့သူမကတော့သူမရဲ့တပ်ပုံတွေကိုတနာစိမ့်နဲ့ခရဲမထားကြဘဲဘောင်းမီကြောင့်ယခုလိုဖြစ်နေတာဖြစ်ပြီးသူအရာတွေကိုချင်းဆော့သူတိုင်းနားလည်ပါတယ်လို့ပြန်လည်ပြောဆိုတုံ့ပြန်ခဲ့တာကြောင့်မလို့ပြည်သက်တို့သိရအောင်တင်ဆက်ပေးလိုက်ပါတယ်ဗျ။ဟုတ်ကဲ့ပါဒီကနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲဗျ။ပြည်သက်များတို့မယ်တာဝယ်နေရလေးတွေကိုပိုင်ဆိုင်နိုင်ကြပါလိမ့်ဗျ။